Hello မေမင်္ဂလာပါဗျ Rolling Record Channel မှာပြန်လည်ကြိုဆိုလိုက်ပါရယ်ဗျကျွန်တော်တို့ ਨੇ ထွင်မြန်မာဆိုတဲ့ခေါင်းစဉ်အောက်ကနေပြီးတော့မြန်မာနိုင်ငံအတွင်းသွားလာပြတဲ့ခီးစဉ်ကိုမျှဝေတင်ဆက်ပေးနေတဲ့နေရာမှာအခု episode 53အနေနဲ့ပဲတင်ဆက်သွားမယ့် season ကပျော်ပွဲလမ်းဆောင်ကနေပြီးတော့ဘုရားငါးစုကိုဖြတ်ပြီးတော့ဒါစီထိသွားမယ့်လမ်းပိုင်းအကြောင်းတင်ဆက်သွားမှာဖြစ်ပါတယ်တကယ်တော့ဒါကနေပြည်တော်ရမဲသိမ့်မိထီလာကြောက်ပောင်းခီးစဉ်ရဲ့အပိုင်း၃အနေနဲ့တင်ဆက်ထားတာလည်းဖြစ်ပါတယ်ဗျ။ Okay ကျွန်တော်တို့အခုပျော်ပွဲလမ်းဆောင်ကနေပြီးတော့ဘုရားငါးစုဘက်ကိုချိုးဝင်လာပြီးဖြစ်ပါတယ်ဗျ။ဘယ်ဘက်မှာတွေ့ရတဲ့ဆိုင်လေးရဲ့နာမည်ကအချစ်ရွာတဲ့။ Okay ဟုတ်ရှိမှာတော့တိုးဂိတ်လေးတစ်ခုရှိနေတယ်ဗျ။အဲ့ဒီဘေးနားကိုထွက်လာတဲ့လမ်းကကျွန်တော်တို့အမြန်လမ်းကနေပြီးတော့ဖြတ်ပြီးတော့ပျော်ပွဲကိုဆင်းလာအဲ့ကနေထွက်တာဗျ။ဟုတ်ကဲ့ကျွန်တော်ဒီလမ်းတိုင်းပဲရှေ့ဆက်သွားပါမယ်။ဒီနေရာမှာကျွန်တော်တို့မြင်ကွင်းလေးနှစ်ခုကိုတွေ့မြင်မှာဖြစ်ပါတယ်ဗျ။ဒါကတော့မိုးမကျခင်ကာလမှာဒီလမ်းရဲ့မြေပြင်အနေထားနဲ့ပတ်ဝန်းကျင်မြင်ကွင်းတွေကိုတွေ့မြင်ရတာဖြစ်ပါတယ်ဗျတကယ်တော့ဒီလမ်းကကျွန်တော်တို့အခုနဒီလမ်းဆောင်ကနေပြီးတော့ပျော်ပွဲကိုဖြတ်ပြီးတော့တာစီကိုတန်းသွားလို့ရှိရင်43မိုင်ခွဲပဲရှိပါတယ်ဒါပေမဲ့အဲ့လိုမျိုးပဲနဲ့ကျွန်တော်တို့အခုလာနေတယ်လို့မျိုးလမ်းဆောင်ကနေပြီးတော့ဖျားငါးစုဘက်ကိုတက်ပြီးတော့မှလှိုင်းတက်ကနေပြီးတော့တာစီကိုသွားမယ်ဆိုရင်တော့မိုင်90တသာရှိတဲ့ခီးဖြစ်ပါတယ်ဗျခုမှလက်မြင်ရတဲ့ရှမ်းတောင်တန်းလေးသူလည်းဘာသားနဲ့ထုထားတာမို့လဲနှွေဆိုတော့နည်းနည်းတော့သွေးချောက်တာပေါ့ဗျအညာဆန်နဲ့အညာပီးသားတဲ့လမ်းအညာမြင်ကွင်းနေဖြစ်ပါတယ်ညာဘက်ကိုသွားလို့ရှိရင်ကျွန်တော်တို့ရှမ်းပြည်ဘက်ကိုတက်တော့မှဖြစ်ပြီးတော့ဘယ်ဘက်ကိုသွားရင်တော့မိထီလာကိုခွဲသွားမယ်လမ်းခွဲပါ Okay ဒါကတော့မိုးတွင်ကာလမှာတွေ့မြင်ရတဲ့ဒီလမ်းပိုင်းရဲ့အခြေအနေဖြစ်ပါတယ်တောင်ကျင်ကတော့စိမ့်ဆူသွားပြီဖြစ်ပါတယ်ဗျဟိုးမှလမ်းမြင်နေရတဲ့ရှမ်းတောင်တန်းတွေကလည်းမိုင်းညွညွဆိုတဲ့စကလုံးကိုပြန်သုံးလို့ရသွားပြီဖြစ်ပါတယ်စပင်းအယောင်းွယ်လှုပ်တဲ့ဆိုင်တွေအိမ်တွေတော်တော်များတယ်ဗျအချို့တွေဆိုလို့ရှိရင်အဆောက်အဦတော်တော်ခိုင်ခိုင်မာမာကြီးကြီးမားမားနဲ့ကိုလုပ်နေကြတာမျိုးတွေ့ရတာဗျအခုနာကျွန်တော်တို့ဖျားငါးစုလမ်းဖျားငါးစုလမ်းဆောင်ကိုသွားလို့ရှိရင်အဲ့ဖျားငါးစုလမ်းကနေပြီးတော့ကျွန်တော်တို့ညာဘက်ကိုခွဲထွက်သွားလို့ရှိရင်ကလောတောင်ကြီးကနေပြီးတော့တချီလေးအထိရောက်ပါတယ်အဲ့ရနေပြီးတော့ကလောကို44မိုင်နဲ့တောင်ကြီးကို88မိုင်ဝေးပါတယ်ဗျကျွန်တော်တို့ခုဘယ်ဘက်သွားမယ်လမ်းကျောအတိုင်းဆိုလို့ရှိရင်တော့တာစီကို14မိုင်ဝေးပြီးတော့မိထီလာအထီကို28မိုင်ရှိတဲ့ခီးဖြစ်ပါတယ်ဗျဟုတ်ပြီကျွန်တော်ဖျားငါးစုရွာလေးကိုဖြတ်ပြီးတော့တာစီဘက်ကိုထွက်လာပြီဖြစ်ပါတယ်ဗျမိုးရင်းကလာပဲရောက်လာပြီဖြစ်တာကြောင့်မလို့ဒီဘက်တွေကတော့စိမ့်စိမ့်ဆူဆူမြင်တွေ့နေရတယ်ဗျအမြင်ကွင်းတွေကဟုတ်ကဲ့ဖျားငါးစုကနေပြီးတော့ထွက်ခွာလာပြီဖြစ်ပါတယ်လှိုင်းတက်အပိုင်ဘက်ကိုရောက်လာပြီဗျအခုညာဘက်မှာတွေ့နေရတဲ့ဆက်ယုံကကျွန်တော်တို့ဟိုးရင်တည်တာတော့လှိုင်းတက်စီတုဆက်ယုံဗျအခုတော့ဘာဆက်ယုံလဲတော့တခြားမသိတော့ဘူးဗျအရင်ကတော့လိုက်တဲ့စစ်သက်ဆက်ယုံပဲဗလန်ပီးမှာကတော့အညာရဲ့ပြယုတ်ခန္ဓာရပင်တွေကိုအတော်များများတွေ့နေရတယ်ဗျကောင်းကင်ကနည်းနည်းလေးမှိုင်းညို့နေတော့အပူချိန်တက်တာတယ်လှိုင်းတက်မှာအိုးတွေနာမည်ကြီးတယ်လို့တိုးတွေလည်းနာမည်ကြီးတယ်ဗျအခုဘယ်ဘက်မှာတွေ့ရတဲ့လှိုင်းတက်ကအိုးဆိုင်လေးတွေကဒီဒေသမှာနာမည်ကြီးသလိုအခုရှိကဖြတ်သွားနေတဲ့တိုးတွေကလည်းဒီဘက်မှာတော့မွေးမြူရေးအတော်များများလှုပ်ကြတာကိုတွေ့ရတယ်ဗျ
โอเคเมซลีกันอัตตันจองหลุเทมมาเลยเปียคุณน่ะจองเลยอ่ะดีจองเลยวะไลน์เดซีเปียမြို့လေးကတီးတယ်သူတို့ဈေးကတော့အတော်လေးစီကားတယ်ဗျလိုင်းတက်ကလိုင်းတက်မြို့ဟောင်းဆိုတာလေဒီမှာတော့အတော်လေးနာမည်ကြီးတဲ့ဒေသတစ်ခုပဲဗျအာဖယဲသီးတွေဗျဒီမှာတော့ကြောက်စိမ်းဖယဲသီးတွေပဲအခုနောက်ပိုင်းအတွေ့ရများလာတယ်ဗျလိုင်းတက်ဈေးရဲ့မြင်ကွင်းနေပါလိုင်းတက်ဈေးနဲ့လိုင်းတက်မြို့ထဲမှာရှိတဲ့မြင်ကွင်းလေးတွေဗျရွာဝင်ထိတ်ကဇရဲဗျဒီမှာတော့မြေနေသားလေးကဒီဘက်ကတော့တအားကြီးမဆိုးဗျအဒါကဒီမှာလေးရွာတစ်ခုပဲဗျရွာနာမည်တော့ဖတ်မရတော့ဘူးဟိုးမှာကတော့အညာရဲ့ပြရုပ်ဖြစ်တဲ့ထဏောင်းโอเคဒါကလှိုင်းတဲ့ဟိုတိုက်နေစေးုံဗျအမမြင်နေရတာထနှောင်းပင်ဖြစ်ပါတယ်နေမှာထနှောင်းစောင်းမကြီးလို့တော့ပြောကြတယ်ဗျစမုံရေထင်းတကားဗျဟုတ်ကဲ့ဟိုရှိရရွာလေးကငှက်မင်းကုန်းကြီးရွာလို့တွေ့ရပါတယ်ညာဘက်ချမ်းမှာဒီဘက်ကတော့ရွာမွန်သာကြီးရွာဖြစ်နေမယ်ဗျကျွန်တော်တို့ဘက်ဒီမှာတွေ့ရခဲ့တဲ့ကြက်စင်တွေဗျဒါကတော့အောင်သာကြေးရွာလို့တွေ့ရပါတယ်အဲသူ့အမြင်နဲ့ရှင်းဆိုင်ဘက်ချမ်းမှာကတော့ဒါဟိုပါဗျနွားအရေကွန်ကြီးလမ်းထားတာထင်တယ်ဗျဒီမှာကနွားအသားလုပ်ငန်းရှိတယ်ထင်တယ်ဒီဘက်ရွာထဲမှာကလေအဲ့ဒါကခုနကအောင်သာရွာရဲ့မျက်နှာချင်းဆိုင်မှာရှိတဲ့ရွာဗျကျောင်းနာမည်တော့မသိဘူး။အဲဒီမှာမြင်းလဲလေးတွေလည်းတုံးနေကြတော့မယ်ဗျ။ Okay, တာစီမြို့ကိုဝင်ရောက်လာပြီဖြစ်ပါတယ်။ချီဦးစင်းလေးဗျ။သဲခင်းထားတဲ့သဲဦး။အညာပီတာတဲ့ပြရုပ်။တမာပင်အောက်မှာရှိနေတဲ့ချီဦးစင်း။ရှီလေးကလည်းကြည်ရဲ့ဗျ။လိုက်တင်ကြောင်းမလို့တော့ကြည့်တော့လေအေးတယ်ဗျဟုတ်ကဲ့တာစီမြို့တဲ့ကိုဝင်ရောက်လာပြီဖြစ်ပါတယ်တာစီမြို့ကမိထီလာကနေပြီးတော့ရှေ့ဘက်73မိုင်အကွာမှာတည်ရှိတာဖြစ်ပါတယ်မြေဒါလန်တိုင်းမန္တလေးမြို့ကနေပြီးတော့မိုင်80ဝေးပြီးတော့ရန်ကုန်ကနေ306မိုင်กว่าဝေးတာဖြစ်ပါတယ်တာစီမြို့ရဲ့တရားရက်ကပင်လယ်ရေပြင်ကနေပေ600ကျော်အထက်မှာတည်ရှိနေတာဖြစ်ပါတယ်တာစီကမြန်မာမင်းလက်ထက်တုန်းကအင်ဂျင်15အင်ကန်သာရှိတဲ့မထင်ရှားတဲ့ရွာငယ်လေးတူရတာဖြစ်တယ်လို့သိရပါတယ်ဒါပေမဲ့လည်းအဲ့ဒီအချိန်တည်းကရှမ်းပြည်တောင်ပိုင်းနဲ့မြေပြန့်ဒေသတွေရောင်းဝယ်ကုလူဆက်ဆံရေးတွေမှာကုန်းခိုကုန်းထောက်ရာစခန်းဖြစ်နေမဲ့ကြော်ခဲ့ပါတယ်။ဗြိတိသျှတို့အထက်မြောက်နိုင်ငံကိုသိမ်းပိုက်တဲ့အချိန်မှာတာစီမြို့ဖြစ်လာမဲ့အရက်မှာအင်ဂျင်စု3စုကွဲနေတယ်လို့သိရပါတယ်။အခုတာစီမြို့ရဲ့အရှိပိုင်းရက်ကွက်ကအဲ့ဒီအချိန်ကအင်ဂျင်15အိမ်သာရှိတဲ့ကျွဲလေပင်ရက်လို့ခေါ်ပြီးတော့တဝကူလို့ခေါ်တဲ့ဇေဒီငယ်ဟောင်းတစ်စုရှိပါတယ်။အဲ့ဒီအရက်ကနေပြီးတော့အနောက်ဘက်နှစ်ဖာလုံးကအကွာမှာတော့အခုတာစီဈေးရဲ့အရှိပဲ့မိထီလာသွားမြေထားလန်တဝိုက်မှာအင်ဂျီ1920ခန်းရှိတဲ့တာစီရွာလို့ခေါ်တဲ့အင်ဂျီစုတစုအင်ဂျီ15စုအစု20ခန်းရှိတဲ့တာစီရွာလေးလို့ခေါ်တဲ့အင်ဂျီစုတစုရှိပါတယ်။အိမ်မျိုးရဲ့အနောက်ပိုင်းထိန်ခံရက်ကွက်မှာတော့အင်ဂျီ10ခန်းနဲ့အစုလေးတစုရှိပြန်ပါတယ်။ဘီရှာဆွေရက1886-89မှာရှမ်းပြည်တောင်ပိုင်းသွားလမ်းကို၎င်း1888မှာတောင်ငူကနေမန္တလေးကိုသွားတဲ့ရထားလမ်းကို၎င်းဖောက်လို့ရမှာတာစီမြို့တဲမဲ့နေရာလမ်းဆောင်ကျနေပါတယ်။ဒါကြောင့်မလို့အဲ့ဒီအချိန်ကမိတ်တီလာခရိုင်ကမစ္စတာဂီယာကအင်ဂျီ3စုကွဲနေတဲ့တာစီမြို့ဖြစ်လာမဲ့အရက်ကိုစူးစီးပြီးမြို့တီဖို့အတွက်မြန်မာမင်းလက်ထက်မှာမှုတော်ထမ်းရွက်ခဲ့တဲ့မြန်မာမူးကြီးမကြီးတွေနဲ့တိုင်ပင်ဆောင်ရွက်ခဲ့ကြောင်းသိရပါတယ်။မြန်မာတက္ကသိုလ်1953မှာတော့အဲ့ဒီရွာကိုတုံးမှုကိုပေါင်းပြီးတော့ဒီဘုံမင်းရဲ့ဖရက်ဒေါ်ဂန်ဖြစ်ခဲ့သူဦးသာတုံးကိုမြို့ပိုင်ခန့်လို့အုပ်ချုပ်စေပါတယ်။ဗြိတိသျှအစိုးရအားထောင်ဒါချနာခဲ့ပြီးမယ်။နောက်မှလက်နက်ချခဲ့သူစမိတ်ရှိမောင်ကြီးကပလစ်အင်စပက်တာဖြစ်အမှုထမ်းခဲ့ပါတယ်။1954ခုနှစ်မှာတော့မစ္စတာဂီယာကမြန်မာတပ်မတော်သားဟောင်းတပ်ဦးဖြစ်သူဦးမြိုင်ကိုမြို့ကြီးခတ်ပြီးလမ်းနေအကွက်ရိုက်စေခဲ့တဲ့မြို့လေးဖြစ်ပါတယ်ဗျ။မူလရွာ၃ရွာနဲ့ကတာစီရွာလေးကမိထီလာမြေကျမြေထားလန်ဖောက်လုံးမဲ့နေရာနဲ့မလွတ်တာကြောင့်မလို့ရွာရဲ့အင်ဂျီစုကိုမြို့တောင်ပိုင်းကုန်းနေရာကိုရွှေ့ပြောင်းပေးပြီးတော့တာယာကုန်းလို့ခေါ်တွင်စေပါတယ်။ရွာကရိုက်ပြီးတဲ့နောက်လမ်းဖောက်ပြီးမြ
ရောမိမှတ်ဖို့တိုင်ပင်ရတဲ့အချိန်မှာမြန်မာတက်ကြတဲ့ထောင်း260လေးစက်ချောက်ကိုနှက်ခန်းကကျွဲလက်ပင်ကျမ်းမှာရှိတဲ့တဝကူဇီရီကန်နဲ့ပတ်သက်လို့တပေါင်တရပေါ်ခဲ့တာရှိပါတယ်အဲ့ဒါကနံပဲရွှေထီထုံနှောင်းလောက်ကြီးဒါစီမျိုးကြီးစီလက်တန့်လို့ဖြစ်ပါတယ်အဲ့ဒီနံပဲပင်အကိုင်းခက်တွေကဇီရီတော်ကိုထိတဲ့ဘွယ်ဖြန့်မိုးပြီးရှိနေတာဖြစ်ပါတယ်အဲ့ဒီနံပဲပင်ရဲ့ပင်စည်လ
Chang Pubido. Mugo Yede Kaga Mule Buma Shinida Tazi Yuali and Mu Yubi Tazi Mulu Kodung a Jang Tiamare. Okay, General Dinit and Samu Magaro a Tange to Downida Mushido Ameyake, Quinobi would Dom and Marabia. General Jacobo season Edi Twala Bushinida Jamlu, this is a new team Yanabachi Napi Panja, Narago Chizu de Marabia.